ဒီနေ့ကနေသိမြန်မာမှာရှိနေကြတဲ့မိဘညီကိုမောင်မများအားလုံးပေါ့နော်အားလုံးရဲ့ပါဝင်ပေးမှုကြောင့်ဒီနေ့ကမနက်ပိုင်းမှာကျွန်တော်တို့ဒီနေဦးတော်လိုင်းမှာပေါ့နော်နေဦးတော်လိုင်းမှာကြဆုံခဲ့တဲ့ညီငယ်တွေညီမငယ်တွေအကိုတွေအမားတွေအားလုံးအတွက်ကိုဒီနေ့ကျွန်တော်တို့ကုသိုလ်ကောင်းမှုအလူလေးလုပ်ပေးပါတယ်เนาะအဲရွေချက်ကတော့ဒါကျွန်တော်တို့ကြိုင်းခဲ့တဲ့ညီသားစုတွေလည်းအေးချမ်းအောင်နောက်ပြမဟိုနောက်ဘဝမှာလူဖြစ်မယ်ဆိုလို့ရှိရင်လည်းအေးအေးချမ်းချမ်းလေးနဲ့ဖြစ်အောင်ဆိုပြီးတော့မှဒီနေ့ရွှေရင်အေးအလူလေးလုပ်ပေးလိုက်ပါတယ်เนาะအဲ့ဒါမနက်တော်ကလုပ်ပေးလိုက်ပါတယ်အဲ့ဒါကနေ့တည်မြန်မာမှာပါဝင်ကြတဲ့မိဘညီကိုမောင်တို့များအားလုံးရဲ့ပါဝင်ပေးမှုကြောင့်ပါเนาะโอเคအခုကျွန်တော်တို့ဒီစမယ်ဆိုတော့ဒီနေ့ပြောခြင်းတဲ့အကြောင်းတရားဒီအချမ်းမစစ်ကောင်စီကပုံမှန်စိတ်နေစိတ်ထားမဟုတ်တော့ဒီအချမ်းမစစ်ကောင်စီမအားလာလေသူကပုံမှန်စိတ်နေစိတ်ထားမဟုတ်တော့အဲ့တော့မအားလာပုံမှန်စိတ်နေစိတ်ထားမဟုတ်တော့เนาะမအားလာကပုံမှန်စိတ်နေစိတ်ထားမဟုတ်တော့ဘယ်လိုပုံမှန်စိတ်နေစိတ်ထားမဟုတ်တယ်လဲဆိုလို့ရှိရင် तू က DSC ပွဲကို DSC ပေါ့เนาะ DSC ပွဲကို तू ရဲ့အမျိုးသမီးကြည်ကျူလာနဲ့ तू ကတွားတယ်เนาะကြည်ကျူလာနဲ့တွားတယ်အချမ်းမစစ်ကောင်စီရဲ့မနစ်ကအခြေအနေတွေကိုကျွန်တော်ပြန်ပြောပြမယ်အချမ်းမစစ်ကောင်စီရဲ့မနစ်ကအခြေအနေတွေတော့ဆိုလို့ရှိရင်ရှမ်းပြည်နယ်တွေပါတယ် तू တွားရဲတယ်အခုရှမ်းပြည်နယ်တွေကိုလည်းအချမ်းမစစ်ကောင်စီကမတွားရဲဘူးမတွားရဲတဲ့အနေအထားတစ်ခုကိုတွေ့ရတယ်เนาะအဲ့တော့ဒီတကြံအတော်အတွင်းမှာတိုင်းပြည်ကလည်းမငြိမ်မသက်ဘူးဆိုတာလည်း तू သိတယ်အဲ့တော့နေပြည်တော်မှာလည်းအချမ်းမစစ်ကောင်စီကမပြောရဲဘူးရန်ကုန်ကိုဆိုရင်ဝေးသေးနောက်တော့မှမန္တလေးဆိုလို့ရှိရင်လည်းဝေးသေးအဲ့တော့အကြမ်းမတ်စစ်ကောင်စီကတစ်ချက်ခုတ်သုံးနည်းချက်ပြတ် तू ကဘယ်မှာသွားပြီးတော့မှနေလဲဆိုလို့ရှိရင်ပြုံးလင့် DSC မှာ तू ကသွားနေတယ်ပြုံးလင့် DSC မှာသွားနေလို့ရှိရင် तू အနေနဲ့ပေါ့နော်ဒီအဲ့ဒီ DSC မှာရှိနေတဲ့သူတွေကိုလည်း DSC မှာရှိနေတဲ့ဒီဘိုလောင်လေးတွေကိုလည်း तू သိဒါစကလုံးအမှားယွန်းလေးတွေနဲ့ရိုက်ထည့်ပြီးတော့မှသူစီယုံလို့ရမယ်အဲ့ဒါတစ်ချက်เนาะဘာလို့ဆိုတော့ DSC အကောင့်တွေကဒီဘိုလောင်အတိတ်ကလေးတွေကသူတို့ဆင်းတော့မယ်လीဆင်းလာလို့ရှိရင်ဒါတခါတည်းပြည်သူလူထုရဲ့ဥษาမှုအောက်မှာမပါသွားအောင် तू ကနေပြီးတော့မှတခါတည်းအဲ့မှာ तू သွားပြီးတော့မှစီယုံတယ်เนาะစီယုံတယ်အဲ့မှာ तू စကားသွားပြောတယ်နောက်ပြီးတော့မှသူတို့အဲဘာပဲဖြစ်ဖြစ် तू ကနေပြီးတော့မှအဲ့မှာလွဲမှားတော့အရာတွေနဲ့အဲ့မှာကျွန်တော်ပြောပြမယ်နော်သူတို့တွေကအင်မတန်ကြောက်နေကြတယ်အင်မတန်ကြောက်နေကြတယ်ဘာကြောက်လဲဆိုတော့လူငယ်မှလူငယ်ရှင်နဲ့ခက်ရောက်သွားပြီအခု PDF တွေကလည်း18 19 20 21 22 23 24 25အဲ့လို level တွေဖြစ်ကုန်ပြီပြည်သူလူထုကလည်းတောက်လျှောက်မွေးထုတ်လိုက်တယ်အကြမ်းမတ်စစ်ကောင်စီဘက်ကလည်း DSC တို့အာကိုပြီးတော့မှမွေးထုတ်တယ်ထိုင်မှာအဲ့ဒီမှာအရေးချင်းကဘာကွာလဲဆိုလို့ရှင်ကျွန်တော်တို့ဒီ18 19 20 21 22 23 24 25 PDF တွေ ਨੇ အကြမ်းမစစ်ကောင်စီမွေးထုတ်တာ ਨੇ DSC အကောင့်တွေ ਨੇ ကသွားပြီးအရေးချင်းရှင်းကြည့်လိုက်လို့ရှင်စီနဲ့ရေးကွာတာ DSC အကောင့်တွေကလေချက်ချင်းအခုစင်ချက်ချင်းပြင်သစ်တန်ယုံသွားမသွားတတ်ဘူးချက်ချင်း DSC ကနေစင်ချက်ချင်းဂျပန်တန်ယုံနဲ့တန်တမန်ခင်လန်ချောင်းတွေသူတို့မလုပ်တတ်ဘူးအဲ့ဒါမျိုးတွေကွာတာကွာချားချက်ပေါ့နော်အဲ့တော့ DSC စင်ရကောင်တွေကအတ္တတငဲတာဒါပေမဲ့အတ္တတငဲတာနိုင်ငံတကာဆက်ဆံရေးမှာသူတို့မှဟိုဘယ်လိုပြောမလဲအားနည်းချက်ရှိတယ်အဲ့တော့ DSC ကျောင်းစင်းလေးတွေကနိုင်ငံတကာဆက်ဆံရေးမှာအဲ့ဒီပညာရပ်ကိုသူတို့မရအောင်အဲ့တော့ပြည်သူလူထုဘက်မှာကြတော့အတ္တတငဲတာနိုင်ငံတကာဆက်ဆံရေးပညာတွေပြည်သူလူထုဘက်ကမွေးထုတ်နိုင်တယ်အဲ့တော့အကြမ်းမတ်စစ်ကောင်စီဘက်ကနေပြီးတော့မှမွေးထုတ်လာတဲ့ဒီ DSC ကျောင်းစင်းလေးတွေတွားကြည့်ကြကြည့်လိုက်ဂျပန်အလွတ်တော်အမှတ်နဲ့ကျွန်တော်တို့ဓာတ်ရိုက်စကားပြောတတ်တဲ့အရေးချင်းရှိသလားနောက်ပြီးတော့မှဒီကိုရီးယားလွတ်တော်အမှတ်တွေအထက်လွတ်တော်အောက်လွတ်တော်ပြင်သစ်အထက်လွတ်တော်အောက်လွတ်တော်အနောက်ဥရောပအထက်လွတ်တော်အောက်လွတ်တော်တွေနဲ့ကဲ DSC အကြောင်းစင်းနေအဲ့ဒါမျိုးအရေးချင်းရှိသလားလုံးဝမရှိဘူးကဲကျွန်တော်တို့ပြည်သူလူထုဘက်ကနေပြီးတော့မှမွေးထုတ်လိုက်တဲ့အသက်18 19 20 21 22 23 24 25အဲ့ဒီအတက်အရွယ်တွေနဲ့ကျွန်တော်တို့ပြန်ရှင်းကြည့်လိုက်မယ်ဆိုလို့ချင်းပြည်သူလူထုဘက်ကနေမွေးထုတ်လိုက်တဲ့ကျွန်တော်တို့လူငယ်မျိုးဆက်တစ်တရာပြင်သစ်တန်ယုံမှာပြင်သစ်စကားနဲ့ပဲတန်တမန်အကြောင်းပေါ့နော်ဒီမြန်မာနိုင်ငံရဲ့နိုင်ငံရေးအကြောင်းနဲ့ပြင်သစ်
เนี่ยฉันรู้ว่าที่ได้ตุยบีสกาบยอมละพาดาบยามรู้เนาะเปลี่ยนที่สกาบไปยอมละญี่ปุ่นโซลูชันเนี่ยญี่ปุ่นสกาบยอมละเกาหลีโซลูชันเนี่ยเกาหลีสกาเนี่ยไปยอมช่วยฉันนะปีดูลูดูมวยทุกเดะเส้นอันนั้นเนี่ยไอ้ที่จำบัตรสกังสีแต่ยามเมื่อวันจำบัตรสกังสีมวยทุกเดะดีเอสจังเส้นเนี่ยสี่เนี่ยดีเอสจังเส้นกับอักขุเชจินเส้นตันบีตันบีกูกับบ้าเส้นดันเลเวดันมีเอามาอุซองดับปีดูลูดูประกาศนี่ประมาณมวยทุกไล่เดะดูดีกาลีคุณหนูตัวไหนมาหนูตัวไหนเส้นมาไปจะนอนเปล่าไหมเนาะกับบ้าเส้นดันมีส่วนเนี่ยอุซองดับสักเช่สักกูนั่งเสียนี่เต้นนี่เนี่ยนี่โตนี่ลีนี่ง่ะไอ้ที่เช่นนี้ไปเปลี่ยนสิ่งนี้ละแกตัวรู้ที่จะมาสิ่งก่อนสิอุศงเนี่ยน้องมือทุกเด็กที่สิบประกาศชัดเจนแล้วว่าไม่เอาพระเจ้าไม่เอาอะไรดีละเอาหน้ากับพิสิกันหายาลูกเอาหน้ากับพิสิกันหายาตัวรู้ที่สิจังเสียงจะรอเนี่ยมาปีเดียมาก็เชิงอุตวาบีพิสิยามละได้ขยามละเชิงอุยันตัวสายามละเนาะก็ยังเอาเงินตัวสามมาละเมื่อมาปีเดียมาตัวเบปีเนี่ยเบตังกูเป็ดปีละมาเงินเสียยามเลยไอ้ดิตัวอุณหภูมิสิเออฉันรู้ดีไปกับปีดูดูกันมวยทุกไล่เด้สักเช่สักคนนั่นเส้นเนี่ยตรงนี้เลยนี่งานที่จ้าเราในงานยิ่งกูกบาดตันแต่มันนี่แหละนี่เนี่ยพี่ตันนี่สุดตันนี่หนูตัวไหนมาจีบวะเปลี่ยนแต่ตันยังสูรุ่งเลยเมื่อมาลุงเงี้ยที่ได้ตัวตัวอีกละมาเปลี่ยนแต่สกันเลยพี่ว่าจะเป็นตั้งยงสูรุ่งเลยจะเป็นสกันเนี่ยไปเปล่าเลยมาในไงเนี่ยในไงเนี่ยเจ้าหนูก้องก้องมั่วมั่วพี่อบยาเลยเสียมยาเลยเนาะนับรวมมาน้าอุลบาสูรุ่งเลยก้องก้องพี่อบยาเลยไอ้เราอาจารย์มาสิก้องสีเดียบกันนี่รวมมาอารมณ์อยู่ไอ้ยี่เช่นอยู่สีเดียดูมันทว่าเราอาจารย์มาสิก้องสีดีสีบกันนี่รวมมาไม่ทุเรศเลยลูกเอกตั้งปีกูบารมีพิเศษยามเลยตั้งปีกูบารมีอันเอาเสียไปยามเลยช่วยอะไรกูบารมีมีช่วยมาเลยเนาะทารีไปแล้วนี่แล้วลุงเอเชนเอสเชนเชนนี่มาเรามาจะนรุษเชนจีไรกันเนาะแล้วทำเป็นสามวีเรามาเอาเอาเสียสูรุษีทำเป็นสามวีเรามาเอาเอาเสียสูรุษีทารีอยู่เส้นสัตว์มาไปเนาะแล้วอาจารย์มาสิกองสิมวยทุเรศเดียสีเดียเส้นนี้อาจารย์เราอารมณ์อยู่เส้นยี่ตัวไม่ใช่ดาวตัวใหญ่เนาะทำไปอะไรยูเลยชินเลยอะไรจันทร์รูปีดูดูกันจีนน่ะตามมาแล้วสุดกูมวยทุเรศเดมิวสเตอร์ลุงเอรีฮะนั่นเนี่ยอัตโต้ตัวมานั่นเนี่ยอัตโต้ตัวมันนายงานการสั่งซื้อเป็นยานีกูลุงเอรีฮะอันยายยาไปเนาะนายงานการสั่งซื้ออะกูเปลี่ยนแต่นายงานมาเลยจันทร์รูดีสักคนสักเช่นสักคนนั่นสิลุงเอรีไปอุซองเนี่ยน้าอุรอปมาเลยจันทร์รูลุงเอรีไปอุซองจับมาเลยจันทร์รูลุงเอรีไปกุริยามาเลยจันทร์รูลุงเอรีไปแกจะมาสิกองสิอุสอาจารย์มาสิกองสิมวยทุกเด็ดลุงเอรีมิวเซตติดที่มานายงานเด็กมาเพดูเรียอุซองอุซองรู้เลยเพกองเนี่ยอุซองรู้เลยไม่ใช่บูพระเจ้าไม่ใช่อะไรดีละตัวเต็งกูไม่เต็งท้าบีละไอ้ที่ดีเอสเอเต็งนั่นเนี่ยมาเบ้ไม่เต็งท้าบีละแล้วว่าไอ้ที่ภาษายังมาเต็มไปอยู่ไหนกันในการสั่งซื้อเป็นยาอย่างกูดีเอสีมาเป็นมาเต็มไปทั้งดีเอสีมากระเช้ากี่กิ่งชิบมาหมดกันเช่นบอลยูพิเศษยามในสุริยานเนี่ยตัวรัสเซียกิซานี่ตัวเต็มเนาะรัสเซียกิซานี่เราเล่นน่ะเจ้าหนี้เต็มไหมทารีเบตตัวเต็มไหมเราเกลิงกิจเนี่ยแต่เป็นยาเจ้าหนี้ตัวเต็มไปไหมโอ้ตามที่กูกระบะเส้นทางชิมาอุตันมีเรียบวะเนาะอารมณ์อยู่ตอนที่มาเข็นเล่นเจ้าหนี้มีมาเต็มเบลไอ้ที่เป็นยังไม่เต็มเบลเราดูคือว่าดีเอสีมากะอบีบีสัญญาโอ้ช่วยอุบลีเป็นยังไงดีมาเต็มเบลบีบีสัญญาอุบลีจะเอาอย่างไรกูมาเต็มเบลอะไรดีเอสีเรามาลองมาเต็มเบลพระเจ้ามาเต็มเบลอะไรสุดเลยเนี่ยสิเป็นน้าเป็นเพียบีรามาไอ้เราจะนับเบลไหมที่อาจารย์มาสิกาวสีเสตกาตัวอาณาเชนีอจูซีวากูก้าวเกวบุตรมุ่งทุกข์ตั้งปีเอจูซีวาหูกาเกวูจะมวยทุกดัมโบอาณาเชนีอาณาเชนีสุดแรกมาครูนีครูแลนครูลีบอเนาะอดีตอันวันยี่อัตโอเอ็นซีเซนอัตวากูกาเกวสาวสาวบูอัตวากูมวยทุกเนาะมวยทุกอะไรเหลวตีชาลีเซนซ่าไอ้เหรอ
DSA ရနေပြမှာမွေးထုတ်လိုက်တာဒီ Crony Crolet Crole Crobia Cro Cro အမဲလေးတွေပေါ့အဲ့ဒီအတိုင်းဝိုင်းတစုအတွက်အကျိုးအတွက်မွေးထုတ်တာတန်းပြီအတွက်မဟုတ်တန်းပြီအတွက်မဟုတ်တန်းပြီအတွက်ဟုတ်ခဲ့လို့ရှိရင်ပြည်ရင်းစစ်မြန်မာနိုင်ငံမှာဖြစ်မှာမဟုတ်ဘူးတန်းပြီအတွက်မဟုတ်ဘူးနော် Crony Crolet Crole ဆိုတာကဒီတိုင်းနဲ့ပြည်နယ်14ခုထဲမှာလည်းရှိပါတယ်အဲ့ဒီအဲ့လိုမျိုးအတန်းစားလေးတွေရှိတယ်သူတို့အတွက်မွေးထုတ်တာပြည်သူလူထုအတွက်မဟုတ်နိုင်ငံအတွက်လည်းမဟုတ်ဘူးเนาะနိုင်ငံအတွက်လည်းမဟုတ်ဘူးအဲ့ဒါကြောင့်မလို့အခုပြည်သူလူထုကလည်းသဘောပေါက်သွားပြီဒီအကြမ်းမက်စစ်ကောင်စီ DSC ဘက်ကဆင်းလာတဲ့သူတွေเนาะအကြမ်းမက်စစ်ကောင်စီတွေဘက်ကနေတော့မှဆင်းတက်လာတဲ့သူတွေအားလုံးရှေ့တန်းမှတေးသွားပြီဆိုလို့ရှိရင်ဘယ်သူမှမတက်နာတော့ဘယ်သူမှမတက်နာဘူးနောက်ပြမရှေ့တန်းနေပြန်လာလို့ရှိရင်တဒန်းပြည်လုံးကအောင်တပြင်းနဲ့ကြိုတဲ့ခေတ်မရှိတော့အခုကကုန်သွားပြီအဲ့တော့သူတို့ကိုဘယ်သူမှလည်းတန်းပြီကလည်းဟိုဘယ်လိုပြောမလဲသူတို့အောင်တပြေနဲ့မကြူတော့ဘူးနော်သူတို့အောင်တပြေနဲ့မကြူတော့ဘူးအဲအဲ့လိုမျိုးပေါ့နော်အဲ့တော့တွေးအေးအေးနဲ့ပြောပြတာပါနော်အဲ့တော့အာကျွန်တော်တို့ comment မှာလာရေးတဲ့ဟာတွေအားလုံးကကျွန်တော်တို့ပြန်မပြောပါဘူးဒါပေမဲ့ကျွန်တော်တို့ကပြန်ရှင်းပြအာနိုင်ငံကြီးအခြေအနေတွေကဘယ်လို update ဖြစ်နေလဲဆိုတော့သူတို့ရှင်းပြတယ်သူတို့ comment လာပြီးတော့မှရေးတဲ့သူတွေကသူတို့ရဲ့အုံတော့ထဲမှာသူတို့ရှိတဲ့လောက်လာရည်တာလीเนาะသူတို့အမြင်ရှိတဲ့လောက်လာရည်တာဒါပေမဲ့ရည်ပါစီအဲကိုရီလည်းအတိမပြူတော့မှာသူတို့ပင်ထိုးပေးထားတယ်ဒါပေမဲ့သူတို့ရဲ့မိခွန်းတွေကိုပြန်ဖြေစရာမလိုဘူးကိုရီပြောပြတယ်ပြောပြတယ်ပြောပြတဲ့လမ်းစဉ်လမ်းကြောင်းတွေကိုသူတို့လည်းနားထောင်နေတယ်သူတို့ comment တွေမှာသူတို့ပြန်ပြီးရေးဖို့အတွက်ကသူတို့အတွက်ကအားအိမ်မရှိတော့နောက်ဆုံးသူတို့ရေးတော့မယ်ဆိုလို့ရှိနေပါငါတို့ comment ကငါတို့ရေးလိုက်တဲ့ comment ကငါတို့မြန်မာနိုင်ငံအတွက်အသက်မဝင်ဘူးငါတို့ဘဝအတွက်လည်းအသက်မဝင်ဘူးငါတို့မြန်မာနိုင်ငံတော်ကြီးအတွက်လည်းအသက်မဝင်တဲ့ comment ငါလိုက်လိုက်ပြီးတော့မှဒီအတားဝိုင်းကြတဲ့မှာငါ comment လာမှန်ထားပါလားဆိုတာဒါတော့သူတို့သဘောပေါက်ဘူးအဲ့တော့ကျွန်တော်တို့ကဒီအချိန်မှာပါလဲဆိုလို့ချင်းသုံးသက်ရမယ့်အပိုင်းကိုကျွန်တော်တို့ရောက်သွားပြီများများသုံးသက်ပါဒီကာလကများများသုံးသက်ပေးရမယ့်ကာလအဲ့တော့ကျွန်တော်ကလေခိုင်းလဲ speed out ပြောတာပေါ့နော် speed out ပြောတဲ့ဟာနဲ့အခုတုံးသက်တဲ့အပိုင်းနဲ့ဆိုလို့ရှိရင်တုံးသက်တဲ့အပိုင်းကိုပို့ပြီးပြောချင်လာပြီ။ဘာကြောင့်လဲဆိုတုံးသက်လို့ရပြီလေ။နော်တုံးသက်လို့ရပြီ။ကိုကျွန်တော်တို့ဒီရှေ့တနစ်တော့ဆိုလို့ရှိရင်ပြီးခဲ့တဲ့တနစ်ပေါ့နော်။ပြီးခဲ့တဲ့တနစ်တော့ဆိုလို့ရှိရင် speed out ပြောကိုပြောရမှာဆိုပြီးတော့ speed out ကိုဖြီးပြီးတော့ပြောတယ်။ဒါပေမဲ့ဒီနှစ်မှာတုံးလာပိုင်းကြော်ပြီဆိုတာနဲ့ဘာတွေဖြစ်လာတာလဲဆိုတော့တုံးသက်တဲ့အပိုင်းကိုကျွန်တော်တို့ကပို့ပြောရမှာ။သိမလား?ဒီအကြမ်းမက်စစ်ကောင်စီဒီရှေ့တန်းစစ်မြေမြေပြင်အနေထားနဲ့ပြည်သူလူထုဘက်ကနေပေါ်မှာဦးဆောင်တဲ့ PDF တို့เนาะတိုင်းဒါလက်နက်ကိုင်တွေအားလုံးရဲ့ရှေ့တန်းမြေနာပြင်မှာဦးဆောင်ပေါ်ဦးဆောင်နေတဲ့ဘလူကွာချားမှုရှိလေဆိုတဲ့အရာတွေအားလုံးကျွန်တော်များများသုံးသပ်ပြအဲ့လိုမျိုးလေးတွေသုံးသပ်ပြရမယ်အနေထားမျိုးတော့တွားရမှာဘာကြောင့်လဲဆိုတော့အကြမ်းမက်စစ်ကောင်စီကသူ့ရဲ့လောက်အောက်မှာရှိနေတဲ့လူတွေကိုသူတို့တွေဒီမဟုတ်မဟတ်နော်ဟိုဘယ်လိုပြောမလဲညံညံနဲ့တည်ဆင်းပြီးတော့မှစကလုံးတွေပေါ့သွေးထိုးတဲ့စကလုံးတွေကိုတုံးပြီးတော့မှဥဆောင်နေတဲ့အတွက်ကြောင့်ပြည်သူလူထုကအမှန်တရားကိုချပြမှာပေါ့နော်ဒါကရှေ့တန်းစစ်မျက်နှာပြင်မှာဆက်လို့ရှိရင် PDF တွေရဲ့အနေထားဘယ်လိုရှိတယ်လဲတိုင်းဒါလက်နက်ကန်ကြီးရဲ့အနေထားဘယ်လိုရှိတယ်လဲနောက်ပြီးတော့မှစစ်သုံးပတ်အနေနဲ့ဖမ်းမိရဲ့သူတို့စစ်သားတွေကိုရှေ့တန်းစစ်မျက်နှာပြင်မှာဘယ်လိုမျိုးဆက်ဆံတယ်လဲအကြမ်းမက်စစ်ကောင်စီဘက်က PDF တွေကိုဖမ်းမိလို့ရှိရင်ဘယ်လိုဆက်ဆံတယ်လဲအဲ့ဒါတွေကိုကျွန်တော်တို့ကရှင်းပြီးပြောပြတတ်ဖို့လိုလာပြီ။ဘာဖြစ်လို့ဆိုတော့အဲ့လိုမျိုးလိုလာပြီဆိုတော့အဲ့လိုမျိုးပြောပြလို့ရှိရင်သူတို့ရဲ့အုပ်ချုပ်မှုကလူသားဆန်သလားကျွန်တော်တို့ပြည်သူလူထုဘက်ကအုပ်ချုပ်မှုကလူသားဆန်သလားဆိုတာကိုဒါကျွန်တော်တို့ကပြောလို့ရမယ်။နောက်မြန်မာနိုင်ငံမှာနှစ်ချမ်းကလုံးဝကွဲသွားပြီ။နှစ်ချမ်းကွဲသွားပြီ။မြန်မာနိုင်ငံမှာအုပ်ချုပ်ရေးနှစ်ချမ်းကခွဲကိုကွဲသွားတာ။အဲ့တော့ပြည်သူအုပ်ချုပ်မှုက85000ခန့်တော့အောင်မြင်သွားပြီအကြမ်းမက်စစ်ကောင်စီရဲ့အုပ်ချုပ်မှုက25000ခန့်တော့ရှိတယ်အဲ့ဒီ25000ခန့်တော့ရိုင်းနေနေဖြစ်နေရိုင်းနေနေဆိုတာအကြမ်းမက်စစ်ကောင်စီအခုလက်ကျန်25000ခန့်တော့30000ခန့်တော့လောက်ကအုပ်ချုပ်ရေးကလည်းရိုင်းနေနေစီမံအုပ်ချုပ်ရေးကလည်းရိုင်းနေနေနောက်ပြီးတော့သူတို့နဲ့ပတ်သက်တဲ့သတင်းမီဒီယာမြောက်ရီရောမြမယုံမြင့်တန်းကြောင့်သတင်းကြေညာချက်တွေအားလုံးကလည်းအစင်တော့မရှိဘူးရိုင်းနေနေနော်သတင်းမီဒီယာတကူနိုင်ငံတကာနိုင်ငံရဲ့အထင်ကြီးဖြစ်တဲ့သတင်းမီဒီယာဆိုတာကပြည်တွင်းသတင်းတွေလည်းပြောရမယ်။ International သတင်းတွေလည်းပြောရမယ်။ Asia သတင်းတွေလည်းပြောရမယ်။အခုညောင်ရီနဲ့မြန်မာတန်ကအာဆီယံသတင်းတွေကိုအမှန်တရားတွေကိုသူတို့မပြောပြဘူး။ကွက်ထားတယ်။
မပြောရဘူးဘာဖြစ်လို့လဲသူတို့အစင်အန်ဒီအာဆီယံအဆင့်ကိုလည်းမအောင်တဲ့အတွက်ကြောင့်သူတို့တွေကဒီညောင်ရီနဲ့မြန်မာရုပ်မြင့်တန်ကြအာဆီယံသတင်းအခြေအနေတွေအမှန်တရားတွေသူတို့မပြောပြရင်တကယ်ဆိုလို့ရှိရင်ဒီအာဆီယံသတင်းဆိုလို့ရှိရင်ထိုင်းနိုင်ငံဘယ်လိုတိုးတက်တယ်လဲပေါ့နော်ထိုင်းနိုင်ငံရဲ့လမ်းဘယ်လိုဖောက်တယ်လဲအင်ဒိုနီးရှားလမ်းလမ်းဘယ်လိုဖောက်တယ်လဲနော်နောက်ဒီအာဆီယံနိုင်ငံကြီးရဲ့နိုင်ငံကြီးစီးပွားရေးလူမှုရေးပညာဗဟုသုတတွေအားလုံးအဲ့ဒီအစီအစဉ်တွေပြရမှာပေါ့မြောက်ရီရောမြမရုပ်မြင့်တန်းကြောင့်အဲ့ဒီအစီအစဉ်လုံးဝမထည့်တာဘူးဘာကြောင့်လဲဘာကြောင့်မထည့်တာလဲဆိုလို့ရှိရင်သူတို့ဒီအာဆီယံအစင်တန်းမှတ်မိတဲ့အတွက်ကြောင့်ဒီအကြမ်းမတ်စစ်ကောင်စီရဲ့အဖွဲ့အစည်းဒီအာဆီယံအစင်တန်းမှတ်မိတဲ့အတွက်ကြောင့်သူတို့မထည့်ရဲတာတကယ်ဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ကြာဒီနိုင်ငံမှာဆိုလို့ရှိရင်သူတို့ TV channel ရှိတယ်လေ TV channel ဆိုလို့ရှိရင် ASEAN အဆင့်အတန်းအနေနဲ့သူတို့သုံးသပ်ပြရတယ်သတင်းတွေရှိတယ်။နောက်ကကမ္ဘာအဆင့်သတင်းတွေရှိတယ်။နိုင်ငံတစ်နိုင်ငံမှာသတင်းမီဒီယာကြီးတွေပေါ့နော်။တကယ်မြို့နိုင်ငံတစ်နိုင်ငံလုံးကအထင်ကြီးရပေါ့နော်။ဒီဥထိပ်ထားတဲ့သတင်းမီဒီယာဆိုတာအဲ့ဒါလေးတွေကစအကောလုံးပြတယ်။သူတို့မျိုးရင်းနဲ့ရုပ်မြင့်တန်းကြအဲ့ဒါတွေမပြောင်းပြလို့လည်းမရဘူးဖြစ်နေတယ်။ဘာကြောင့်လဲသိလား။သူတို့ကိုယ်တိုင်ကတရားမှမဝင်လို့နောက်ပြန်မှာသူတို့ကိုယ်တိုင်ကလည်းအဲ့ဒီအစင်တောင်ဥဆောင်လို့မရလို့နော်ဥဆောင်လို့မရတဲ့အတွက်ကြောင့်သူတို့လုံလုံမရသေးဘူးအဲ့ဒါအမှန်တရားဖြစ်ပါတယ်နော်အမှန်တရားဖြစ်တယ်အဲ့တော့သူတို့ဘက်ကလူတွေဒီတဖြည်းဖြည်းတဖြည်းဖြည်းနဲ့တဖြည်းဖြည်းနဲ့အတွေးခေါ်တွေတည်တင်လာတာတရားနော်ပြည်သူလူတွေရဲ့အတွေးခေါ်တွေကကြတော့ကျေပြီးတော့ကျေပြန့်လာတာပေါ့နော်ကျေပြန့်လာတယ်တခုခုစကားပြောရမယ်ဆိုလို့ရှိရင်ရှင်းပြတတ်လာတယ်အရင်တော့လို့ပြည်သူလူထုကအရင်စိုးရိမ်နေတာတွေတိတ်မရှိတော့ပြည်သူလူထုကအခုဘလို့ရှင်းပြရမလဲဘလို့မြန်မာနိုင်ငံရေးအကြောင်းကိုဘလို့နှိုင်းရှင်းပြောပြရမလဲဒါပေမဲ့ဒီအကြမ်းမတ်စစ်ကောင်စီရဲ့လက်ရှိအခြေအနေနဲ့ကျွန်တော်တို့ဒီပြည်သူလူထုရဲ့လက်ရှိအခြေအနေနောက်အာဆီယံအခြေအနေတွေကမ္ဘာအခြေအနေတွေကိုရှင်းပြီးတော့မှသုံးသပ်ပြီးတော့မှပြောပြတတ်လာတယ်အဲ့တော့ပြည်သူလူထုကစိုးရိမ်နေစိတ်ကပျောက်သွားပြီးတော့မှနိုင်ငံရေးသုံးသပ်ချက်တွေပိုပြောလာတယ်လာပေါ့ဒီလေးလပိုင်းကနေစနေတာပဲလေးလပိုင်းဝင်နေကနေကိုစနေတာကောင်းကောင်းသုံးသက်တတ်နေတယ်ပြည်သူလူထုကအရင်ကဆိုလို့ချင်းစိုးရင်လိုက်တာစိုးရင်လိုက်တာဟာ PDF လေးတွေစိုးရင်လိုက်တာဟာငါတို့ရန်ကုန်မြို့ကြီးကိုစိုးရင်လိုက်တာငါတို့နေပြည်တော်မြို့ကြီးကိုစိုးရင်လိုက်တာငါတို့မန္တလေးမြို့ကြီးကိုစိုးရင်လိုက်တာအဲ့လိုမျိုးနဲ့ရင်တမမနဲ့ပြည်သူလူထုကအဲ့လိုစိုးရင်နေစိတ်တွေရှိတဲ့ပြည်သူလူထုကအခုဘလို့ဖြစ်သွားလဲဆိုလို့ရှင်မြန်မာနိုင်ငံရဲ့နိုင်ငံရေးကချင်ပြားကင်ချင်းဗမာမူရခိုင်ရှာတိုင်းနယ်ပြည်နယ်14ခုရဲ့အခြေအနေတွေကိုကောင်းကောင်းသုံးသပ်တယ်အကြမ်းမတ်စစ်ကောင်စီကဘယ်နေရာမှာပရိဒါမိုင်းဆွဲခံတည်ဘယ်နေရောက်ကြတယ်ဘယ်လိုတည်တယ်နောက်အကြမ်းမတ်စစ်ကောင်စီဒီဘယ်လိုမျိုးရှိတယ်စစ်မျက်နှာပြမှာရွာတွေကိုပတ်ပတ်ဆက်ဆက်ရေးရက်ဆက်ဆက်မီးတွေရှို့နော်ဘေးရွာကိုအခုချက်ချင်းရှို့လာအေးနောက်တော့မှ PDF တွေကတော့ဘယ်လိုမျိုးစိတ်ထားရှိတယ်လဲဘလို့အခြေအနေတွေရှိတယ်လေ။တော့မှဘလို့မျိုးပူပေါင်းပြီးတော့မှတိုက်ပွဲဝင်တတ်တယ်လေ။နောက်တိုင်းဒါလက်နက်ကင်ကြီးရဲ့ဥဆောင်မှုအောင်ဘလို့မျိုးရှိတယ်လေ။အဲ့ဒါလေးတွေနေပေါ့နော်။ရှင်ပြလာတယ်။နောက်ပြမစစ်သုံးပံအနေနဲ့ဖမ်းမိတာချင်းအတူတူတော့မှအကြမ်းစစ်ကောင်စီဘက်ကလူသားမဆန်သောစိတ်တွေနဲ့ဘလို့ရဲရဲဆက်ဆက်တတ်ဖြတ်တယ်လေ။ဒီဘက်ကတိုင်းဒါလက်နက်ကင်ကြီးက PDF တီကနော်ဥပဒေနဲ့အညီနော်စစ်ပက်ရေးရဆိုင်ရာအပီပီဆိုင်ရာစစ်ပက်ရေးရဆိုင်ရာဥပဒေနဲ့အညီညီဘယ်လိုမျိုးဆုံးဖြတ်ချက်ချပြီးတော့မှစစ်သုံးပံတွေကိုလက်ခံပြီးတော့မှဆောင်ရွက်ပြီးတော့မှစီစဉ်ဆောင်ရွက်တယ်လဲဆိုရဲဟာဒီအဲ့တော့နှစ်ခုချင်းရှင်းလာတဲ့အခါမှာအချမ်းမစစ်ကောင်စီရဲ့ဘက်ကအဲ့လိုမျိုးပညာတွေကိုမတီဆောက်ထားဘူးဆိုတာတွေ့ရတယ်အဲ့တော့စာမဝဲစစ်တာပေါ့နော်ဖြည်းချင်းစီနဲ့ဒီအချမ်းမစစ်ကောင်စီကဒီသူတို့ဒီစစ်သားလေးတွေမွေးထုတ်တဲ့ရည်ရွယ်ချက်ကနိုင်ငံအတွက်မဟုတ်ဘူးတိုင်းနဲ့ပြည်နယ်14ခုအတွက်မဟုတ်ဘူးသူတို့ရဲ့အာဏာရှင်လူတစုနဲ့ခရိုနီခရိုလက်ခရိုပြခရိုဝါခရိုလီခရိုနက်ခရိုမဲတူးတွေပေါ့နော်အဲ့ဒီအတိုင်းဝိုင်းတွေအတွက်ဖြစ်နေတယ်ဆိုတာတော့တွေ့ရတယ်အဲ့တော့ဒီဘက်ကကြတော့ကျွန်တော်မွေးထုတ်ထားတဲ့ပြည်သူလူထုကမွေးထုတ်ထားလိုက်တဲ့ဒီကျွန်တော်ဖက်ဒရယ်ဒီမိုကရေစီတမတော်ကြီးတွေကြတော့နိုင်ငံတစ်နိုင်ငံလုံးအတွက်ဖြစ်တယ်ပြည်သူလူထုတရားလုံးအတွက်ဖြစ်တယ်အားလုံးအတွက်ဖြစ်တယ်ဆိုတော့တဖြည်းဖြည်းကျွန်တော်တို့တဲနဲ့အဖြူနဲ့အမဲပေါ့နော်တတဲကိုကွဲလေးကွဲလာတဲ့အနေအထားတစ်ခုကျွန်တော်ဒါရောက်သွားအဲ့ဒါမျိုးအဲ့တော့ခုအချမ်းမတ်စစ်ကောင်စီကတကြံပွဲသူကျင်းပလိုက်တယ်အ
ไอ้ที่จำไว้จำมาเลยเดี๋ยวยาดีอารมณ์อะไรเปียกงูดีเนี่ยตัวจำมาเลยสโลเชียปีดูดูดูกูมาเตียดังแค่ปีดอนตัวเรดียามงูชาร่าเลยชีวาเลยแต่ตัวยามงูชาร่าเลยมันเดี๋ยวมาสโลเชียเนี่ยเจ้าไว้ในพันธุ์ในภาษาในชีเลยยังงูมาสโลเชียเนี่ยมาตรงมาเตียพันธุ์สีทามดอมายาทานในภาษาในชีเลยไอ้ที่โป๊ะโป๊ะตีตีบ่เนาะปีดูดูดูกูในสับปีดอมายาทานในภาษาในเนี่ยมันได้ดีสาวจ้าเลยเนาะเปียวไปเชื่อมไปเลยตัวซีเซนจ้าเลยเนาะอาจารย์ไม่ใช่ของเสียเลยทุกคนมาปองกันปีอ๋อเมนูบาตาเมนูซีเซนมาสาวยาบาสูรมาเลิกคุยสาวไปคุยนี่ปีจุยไล่เดอลูปีจุยไล่เดข้าจารอแล้วเงินอะไรอารมณ์อ่ะมีมาในงานเยียวยาเช่นเจมูเดลิทงนั้นเซนลากูปัทมาอุตส่าห์มาปีรอไปเนี่ยน้าสาวอับบ้ามีนายังปีอ๋อสูเลยปงเซมูรีเนี่ยตุลุซีเซนจาราบ่เนาะอับบ้าเรียนเลยพาใจเลยที่เรียนมาละเนาะขณะกูเล่าหนีใจด่าเนาะขณะกูเล่าหนีใจด่าเพนีเขาหนีเย็นหนีปอหนีใจด่าอะไรอยู่อย่างยินเจมูกูดีกามาทำเป็นภาริพิโกเลยตุลุเพนีเขาหนีปอเราอุซาปีเลยนับประมาณตุลุป่วยพิภูดีกาวันเนาะดีกาป่วยสูนีกูดีกาสุดอ่ะอะไรโอ้เปลี่ยนไปเลยปลาอุ้มเปลือยดีบ่เนาะยามาไหนกันมาปลาอุ้มเปลือยดีปลาอุ้มเปลือยอนุปัญญาเช่นธรรมะอนุปัญญาเช่นธรรมะเสด็จมาหูบ่เนาะตุลีปอลาบิโรมาตั้มมันทาร์เรสันดงมันมีเดลูรีปอลาสันดงตั้มมันจะไม่ชิบบ่เนาะอะไรลูรีไปยุ่งตัวใครเนี่ยเราเราสงสารเราตุลูกะยามาไหนกันมาทาร์เรสิดาดีปลาอุ้มเปลือยสุขๆเปียเปียเนาะมันยิ่งมันยุติปงสันนี่เนี่ยตุลุริกาการถวายข้าจารอตุลุติจำพวยยาสุขเปียตัดตัวตุลุเอาเมียมุมียาละแต่เกิดสุลุชินอ่ะฮะที่ลุมิวอารูโอเพนิกาวนี่เล่าลายลุชินปีดูปาลามาเบบ่เนาะปีดูปาลามาเบสุเรนีทามิวตุลุอัดตัดพวกปีดูเลี้ยมาป่าปีดูว่ามาป่าเบเนี่ยปีดูว่าป่าเล่านี่เลยสุลุชินกิจจำพวยยาที่ลุพิเนี่ยเดียที่ลุสิกเดียพิเนี่ยปีดูซีซันนี้พี่เนี่ยสอบปีดูรู้ว่าก้องต้องตัดจ่ายอะไรขาดจ้ะปีดูว่าแบบตัวรูปยันเต็มไปนี่ตัวรูปเช่นเดแต่จำบอกว่าสุราทามิวมาเข้าบูดีลุมิวนี่รู้แต่เช่นส่วนนี้นะสักกี่โมงบูพาวโมงว่าสักก้องปีดูว่าเบื่อละฟังดูไม่สุยันเลยทั้งมาแต่เช่นสูบยันบุหรี่อ่ะเท่าชอบเคสากันเลยเนาะยังมาไอดอลตัวไวส์ตัวอะไรอย่างนั้นก็ลองเคสากันเลยสุราแต่ให้นี่อ่ะสักเตรียมละไปรู้อัตตาอันนี้ท่าไปรู้ชีเลยปลูกพันยาสอไม่สูงเลยทั้งมาอารมณ์อยู่ตรงแต่ที่ตัดเชื้อสูบเป็นยาชนิดตรงแต่ได้หายสิ่งนี้สัตว์ตายงั้นเราชาบจะทำสูบปีดูว่ามันเลยเราสูบหูตัดเชื้อมาสูบได้นี่ไหมปีดูว่าถ้ามาปีดูว่ากางกางนอนตรงแต่ได้ที่สูบเป็นยาชนิดกี่วันนั่นล่ะไม่วันบูละบางวันนั่นล่ะไม่วันบูละสูบตัวตรงแต่ได้นี่ปีดูรู้ว่าเออตัวบีเลยตัวบีที่จะมาสิ่งของสิ่งเดียวดาวไอ้เช่นนี้ดิเยียกะก็ลองมาพิจารณาสูบยาตัดบีโรมาจุกจับไปอะไรไปเออชี้เช่าเลยดิจะมาสิ่งของสิ่งดิจุกจับไปสิอะกูจะมาสิ่งของสิตัวก็ยังกระนั้นนี่เช่าไปแล้วแต่ในงานลุงเช่นนี้ดูตัวไม่ตีไม่ตีไปเนี่ยกูพูดดิเช่าไปอ่าแต่ตัวเช่าไปแล้วไม่เอาไปเลยไม่ตีแต่ตัวกูตัวพูดเปลี่ยนไปเลยเส้นมีเปลี่ยนละโน้ลูกอะไรกูยืนเชื่อสิลูกสิกูไม่เชื่อกูไม่เชื่อเนาะกบ้าอย่าตีมาปิ้วมากบ้ากบ้าไหนเงี้ยตีมาสิเนี่ยเขาต้องเนี่ยกบ้าจีก็ตีมาปิ้วเลยเต็มเวลาเลยเก๋อาจารย์มาสิกองสิเนี่ยปัตตาบรมามีมาอยู่อย่าตาแต่เจนนั้นปัตตาบรมาเต็มเวลาปิ้วเลยไหนเงี้ยนี่ปนันไหนเงี้ยสิเดลอาจารย์มาสิกองสิจิมบ้าเลยวะเนาะแต่เจนนั้นปัตตาบีมีมาอยู่อย่าแต่เจนนั้นปัตตาบรมาตาวันเราปีบูเรนไงเป็นอะไรเงี้ยสิเลยอะไรแบบที่ลุงยาวเรียนดีกว่ามาไม่จริงอะไรเนี่ยมาอยู่มีแต่เนี่ยแบบที่ลุงไม่จริงอะไรอะไรจริงอะวะเนาะเราเขามีอะไรจะมาสิ่งของสิโอชูเด็กขึ้นมากบ้านไหนเงี้ยเป็นอะไรเงี้ยงานดีกว่ามาเนี่ยมาอยู่อย่างเช่นจิมอัตตาเช่นด้วยอธิมาพิวเรตาวันเราวันเราสุดท้ายมีแต่ปูตาเลยตาวันเราลีวเนาะอะไรเป็นอะไรเงี้ยงานมีอะไรตาปูเดเลสุริฮาลีเขามารู้มีอะไรเนี่ยยังมาอยู่มีแต่เนี่ยจริงๆปีว่าโอ้โหเนาะอะไรดีทับยาเจมาร์เลยทับยาเลย
ดาลีดาลีสิเนาะเออโหมันนี่ตรงอ่ะสรุปရှင်บาพี่ฮะมันนี่แหละมันนี่ตองผิดตัวอ่ะมีสรุปคิดตรงอ่ะสรุปရှင်เอ่อญาติอยู่อ่ะอาตาจะแม้ลุลงเนาะดาไอ้ทีนี้ทีนี้อ่ะนี่ดิสรุปရှင်กบอนายเนี่ยอดีตญาณนี่ไปปูแล้วตะวันวาฤดูดาตันสีเนี่ยเว้ยนายญาติอดีตญาณนี่ไปปูแล้วอะไรนี่พลายอ่ะอายไปกงตระเนี่ยมุ้ยเนี่ยเว้ย ขณะรู้อาจารย์มาสิกองสิจิมาปิโลเดญิมาอยู่อย่าอาตาตะจันเนี่ยปะปรมาเป็นနိုင်ငံนี่ก็นี่ประมาณตะวันรอนเลดี้ปิปุตะเลปิปุเลหาเลดี้ชี้แกโลชินชาปะปิบาเนาะอะไรนี่เราดูดิอ่ะตุยอีตุยอีอีลีนี่เปลี่ยนมีตรงตัดตัดนี่เนาะเราเค้ารู้อาจารย์มาสิกองสิอติมันปิเลနိုင်ငံตะกาอติติกานี่ประมาณปิปุเลตะวันรอนเลดี้ชี้โลชินเลยดีๆลุลุติเอาทุบยาบ่าวโหลเนาะบดุมาบ่ปิปุรู้ ขมารุบาตาขมารุฤดียารุฤดีชอบไปอัชแปบ่เนาะยารุฤดีชอบไปกั้นตะมันโหแกยองชอบช้าฤดิผิดตุยฤดีชอบช้าฤดิผิดเนาะอดุ้ยขอฤดิอ่ะแลมันมันเนาะอูนาวซงขมารุฤดีตุยขอฤดิอ่ะมันมันบุเสยยันยันม้านี่เด้ขมารุจี้กองจี้ม้าอีฤดิม้านี่เด้ม้านี่เด้กูม้านี่เด้อย่ากูกูละก่ายท่าละอะขมารุด้วยอเนญชื่ออะกูปี่ดูลูลูก็ ปีดูรู้ๆอะไรก็สู้ยังมูกะย้อนในตัวประมาณขมารู้อาจารย์มาสิกองสิบวิพันธ์วิพันธ์เนี่ยนี่เออเปรียบยานอะไรบ้างเนาะต้องแต่ยานอะไรบ้างเนาะปีดูรู้ๆอะต้องแต่ยานอะไรขนาดเราอันนี้ชีสงะขมารู้อาจารย์มาสิกองสิบตั้งไว้มาชีนี่มิวสิกติดด้วยอันนี้ชีเอ๋ฟังพี่ลูกขมารู้อาจารย์มาสิกองสิบมิวสิกติดด้วยอันนี้ชีอะไรสิว่าเขาสั่งดีแต่มาแต่มาจะ เอาหนอเส้นสายดุยคนเนี่ยไม่ใช่เด็ดตัวเจ้าขยันรู้อาจารย์มาสิกองสิบปากกับมือทุกเดือนมีเสด็จติดด้วยไม่ต้องอันนี้สิแล้วแม่ติดจะก้าวเอาหนอดีพิเศษกันเลยดุยคนดีพิเศษกันเพราะว่าอยากที่จะอุดีจะเด็กก่อนเนาะพิเศษกันเนาะกูพิจารณาดูดูกันมือทุกไรดัดดินนั่นเนี่ยแต่เนี่ยจะเจาะเนาะรู้ตัวไรมาแต่เนี่ยจะเจาะพิจารณาดูดูปากกันสิ่งนี้เดือดลุงเอริตัวนั้นเนี่ย อภิบีสัญญาเนี่ยปองพับไปแล้วมาอัลลูดได้อภิบีสัญญาเนี่ยสัตว์ตัวไปแล้วมาอัลลูดได้สกับพี่เลยขมารู้อาจารย์มาสิ่งของสิบปากะมิวสิกติดกันอัลลูมิวไม่ใช่เดียวมาไม่ทุนไหนเดียวปีดูลูดูกันแต่เนี่ยจะเจาะเลยทุกมาดีกว่ามิวสิกติดลุงเอริกว่าอภิบีสัญญาเนี่ยสัตว์ตัวเดียวสกับพี่เลยเอาปองดูดีกันดิเข้มไปแล้วมา อ่ะเราเล่าแต่เอาเปียวแต่เอาสูแต่เอาแต่ขาเลยเต็มไปหนึ่งวิเกี่ยวกับไปหนึ่งวิเราไปหนึ่งวิเนาะเราขนาดรู้อาจารย์มาสิ่งของสิบปากะตัววิลีเปล่าไหมเก็บเป๊ะเช่นละดีทุกอย่างในเดลเปียร์ได้ทุกอย่างในเดลไรเส้นอะไร แค่จะลบจีดูว่าเราเจนนัดเดียวมิวสิกเดลุงเอริโอเราดูตอนไหนมาอภิบีสัญญาอาเซนสัตว์ตัวเองลุงเอริโกมือทองไหนเนี่ยมีพี่มาเนี่ยแฟนแฟนดิโมกราซีตัมโรจีตัวเองอากอลโลพอสาวไหนเนี่ยแค่ขนาดรู้อาจารย์มาสิกองสิเดียกูชิลันอันใหญ่ได้ตัวเองขอตาเลย ใครมึงจะตายเลยยูเอจะตายเลยรอถามพ่อแม่เลยเนี่ยเปล่าๆมาดูดอกแล้วทีนี้อ่ะที่เอาการออกที่มาตัวทีนี้สิมาเกาหลีอะไรเนี่ยสิเทโตรมาเกาหลีเนี่ยตัวอ่ะลูกก็มันเลยตัวลามาเลยถ้าแม่จะโน่นนี่เนี่ยลูกมีสิมาเกาหลีอะไรสุดท้ายเปล่าเนาะจะโน่รู้ว่าเผาจีนอะไรสุดที่ฮะมองยังมา มิวบทที่กูชี้แจงละเอียดตัดที่ชีวาลาสุเรสิ่งที่จิ๋วจันนุรัตตุยะฮะมองว่ามาลุงเอริกาอแมนเดียอัตวสุลุชิมิวบทที่เดียวมาชี้แจงละเอียดตัดที่ชีวาตระจับสิ่งกัดซ้ำมาไม่ชิวสลับเปล่าแต่พวกเวนี่เนี่ยเปล่าเลยนับประมาณตั้งนานงาลงที่ต้นลายกู ตัวไม่เอวมีห้องห้องเต่าอันนี้เนี่ย D
Dini tenet jauh ibu no. Dini di cinti. Usau ni sebala. Aja masih kau sega. Tjani lo ini. Cinta jani lo ini. Nangai ini esemu jasen on lobu dua teru di lo tu orang lewe. Mau yang lumer dia dini ye ye tau. Usulai mewo cide. Jata cinti. Kenai ngan lo masih ni de. Dah. Bibi tu dia ku message papi lain lain solution. Tolong ye esemu tau hong di lo waktu ini ide bu sulai acang ku. Tiba. Anau senza ma. Tapi cuaca lor, anu mew adui kau tim senza lor. Asyik makan lagi dah, ha wanet lagi dah, hua pilih lagi dah, dia pilih lagi dah. Pilu sen tua, ini ni ini mewah, ini luar. Sejak, ini luar, ini ni ini mewah. Ada kala le, asyik makan lagi dah, senyap lagi dah, tenar lagi dah. Anu mew. Di mana tua komen ni lah, biro mak mana lah kak tua. Di mana dia komen ni lah, biro tu mana hari tu biar biar mana. Amir le, mau pau ni le, lu baru nyaru tu awam lah biro mak tua. Saya wala teh lah, mana. Tadinya amari, tu tadinya amari tu, tadinya amah adui ko amari tu saya wala teh. No di dia kan, biro bah. Pongsan mew bono, bidu bah pongsan atu ini bono, tuah labiro ma, labiro ma, tuah tuh ikut pongsan mew atu ini terang tuah siulai de, siulai biro ma, dini cari de dengan si makan bulu, baru nyalu tu, elu tuh ikut tu lah teh, bila biro, ami mau pau ni sura teri ni tuah lah teh, tuah sah wan lah teh lah bono, adi do, jangan biar biar me, emak mak cici cici, tu komen lama ni hari ni jangan biar biar no. Tegero di tiaw ka aku penthutan yang tiaw ka tu di tiri caca kakak nana tu mati, nama dia caca. Nama mama tu ye komen ya tu sabi komen mampu dua tu jemah hari alonga aku di live cini dia video lulu segede jazi me komen mewah tu mama, tera segede jazi dia komen mewah tu mama. Ada ni dini cara dari yang si makan lain dah, pilu sih aku tu tap dua komen mana, ame mau pau ni dulu. Elok aku di live aku wenci dia pidu lulu, segede jazi me, komen mewe tu sama, lama, tak terus ye, saya wali ku, terus ye saya wali di labi roma di komen mama no, pidu betul tak handsome biro ma, latere, hari ni bo, latere pungsan ni jono cap jangan ya no, latere ni. Pongsan lili, cap jangan, no? Ramu, jangan rugi dulu juga. Tiaw ni tiaw dulu ni dulu. Apa ya? Segala lomu koma mu memanau. Rata dita. Tiang tempe mana? Kamu ada aja masih kongsi pomari. Pidu batu dah hancang bersama. Pidu lulu. Sejak jazim koma mu ku lama neng kau ni. Kamu ada tiang tempe lem. Pidu lulu ga sejak jazim hamu mabioro. Nengai yud. Tung dedek kiku piang nabi. Kamu jangan macam sekongsi di bagan perlu usang dale. Pidu lulu bagan ibu mak perlu usang dale surai ayari. Eh nabi mak tua matap ibu mak tua tanah titom mak tui daru. No titom mak tui daru tua tap dua koman itu an lama nabi. No. Ah jono biar biar me. Kamu jono lu awak koman labi ibu macam ni solusi ye. Titom Tidak aku leh ini macam ini lah. Kecik ni ya terhini aku untuk apa? Kecik gaya gaya macam bapa mula kasihan. Tanya pini seligu lom masih ni terhini apa biro mak kami aku mana lagi? Tanya pini seligu lom masih ni terhini aku ajan pak. Anu juga topian hal yang terhini aku ajan pak. No, nampak mak anu juga terhini topian hal yang statement ni aku lom pak. Apa biro mak kami aku mana lagi? Kami aku na dui di na dui. Kuna asongtasa dina asongtasa tu ibu rumah kami yang labi rumah di mana labi rumah komen nama mana? Imeta aniesi. Jangan lupa itu lulu alung dua imeta aniesi. Kalau kami yang komen mana hari alunga, itu lulu gua sedek jangan sedek. Komen mula berdau sah wen mana? Kami yang komen ni kalau jangan tansi lalu sih sedek gua lasui cha. Dini tu yang apa ceri dia si makan lagi dah. Biar pidu amini makan lagi dah. Biar sih,
ติดต่อมาด้วยดาแกเค้าเนี่ยบัญญัติเนี่ยเนี่ยตบไปแล้วคอมเมนต์นี่สมัครเนี่ยดีเลยเนาะญาติมาနိုင်ငံเนี่ยအခြေအနေအမှန်ကติดต่อကိုကြည့်တာနဲ့ပြီးလာတာญาติမာနိုင်ငံရဲ့အခြေအနေအမှန်ကติดต่อကိုကြည့်มาပြီးလာလားလို့သတင်းတစ်ခုကိုကြည့်မယ်ဆိုလို့ရှင်ဘယ်သတင်းအရင်းမြစ်တွေကိုကြည့်ရမလဲကချင်ပြည်နဲ့သိချင်လို့ရှင်ကချင်ပြည်သတင်းအရင်းမြစ်တွေတော့ဖတ်ရမှာပေါ့မုံရွာအခြေအနေကိုသိချင်လို့ရှင်မုံရွာသတင်းအရင်းမြစ်တွေတော့ဖတ်ရမှာပေါ့ဟင်အားကြောင့်ပြောတာစကြည့်လေတော့အန်ယူဂျီနဲ့ပတ်သက်ပြီးတော့မှသတင်းနေကိုသိချင်လို့ရှင်အန်ယူဂျီရဲ့သတင်းအရင်းမြစ်တွေတော့ဖတ်လေငါခုနအဲ့လိုမျိုးတွေဟုတ်ပောက်ကရ80တဲ့ဟာတွေ့ပြီးတော့မှကျွန်တော်တို့ပြည်သူလူထုကိုစကားပြောလို့ရလားမရဘူးအဲ့တော့ကိုကကောမန်မတ်မယ်ဆိုရင်တော့မှကိုကောမန်ကအစိတ်ကောမန်လာမမန်နဲ့တော့နောက်ဆိုလို့ရှင်အဲ့လိုမျိုးဟိုနာကလီဒဇာဒီနာဒဇာကောမန်မျိုးလာမမန်နဲ့အဲ့ဒါအင်မတန်အန္တရာယ်များတယ်ဒလားခမရရဲ့အုံနောက်မပြည့်တဲ့ဟာတွေကိုလာပြီးကောမန်နဲ့မှလာမမန်ပြန်နော်ခမရရဲ့မလေးလာထားတဲ့ကွန်မန့်မျိုးတွေလာပြီးတော့ကွန်မန့်မန့်လာနော်ဟုတ်ပြီလားအဲ့တော့မတိလို့ပြောမိတယ်ဆိုတာကဒီအချိန်မှာခွင့်လွတ်လို့ရတဲ့အချိန်ကာလမဟုတ်ဘူးဒါခွင့်လွတ်လို့မရဘူးဘာဖြစ်လို့လဲဆိုတော့ခါကြတော့ဒီကာလသည်ငငိမ့်မှာတုံးတက်တဲ့ကာလအောင်ရောက်သွားပြီခမရလို့ဟိုနာဒစဒီနာဒစနဲ့လာပြီးတော့ပြောလို့မရတော့တဲ့ကာလမျိုးကြလားတတိထားဒါဒီမှာလူပေါင်း800ကျော်ကြည့်နေလူပေါင်း800ကျော်ကြည့်နေတဲ့ခါမှာခမားကော့မန်ခမားဝင်ပြီးဒီမှာလာပြီးနှောက်ရက်ပြီးရေးလိုက်တဲ့အရာတွေအားလုံးကအတိတ်ပဲမရှိတဲ့ဟာတွေပဲလာမှန်းတနေ့ကုန်လုံးဘာတည်င်းမှမလေးလာပဲနဲ့ခမားကော့မန်လာမှန်းဒါပွင့်လင်းဆုံးပြောမှာဆိုအဲ့တော့ခမားကိုလည်းကျွန်တော်တို့အတန်ဝဲနဲ့မှမထားအောင်ဘာဖြစ်လို့မထားလဲဆိုအန္တရာယ်ရှိတယ်ဘာကြောင့်လဲတလားဘာမှမလေးလာပဲနဲ့ခမားရဲ့ idea တိုင်းတွေလာပြီးချပြနေတယ်။ကြားလား။အင်မတန်အန္တရာယ်ရှိတယ်။အဲဒါကြောင့်တခါလေဒီအတိုင်းဝိုင်းချားတဲ့မှာလေခမားတို့ကိုကျွန်တော်တို့ကဆက်ထားလို့မဖြစ်ဘူး။နော်။ထားလို့မရအောင်။ကြားလား။ထားလို့မရအောင်။အမေစုနဲ့ပတ်သက်တဲ့သတင်းတွေအမှားဖြစ်ပါတယ်ဆိုတာကလူမှုကွန်ရက်ပေါ်မှာပြောတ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 ာအများကြီးပဲ။ဒီလားအမားဖြစ်ပါတယ်ဆိုတဲ့အကြောင်းအများကြီးပဲနော်အခုမှခင်ဗျားတိတယ်ဆိုတယ်ကွာနော်တိလို့အခုမှလာပြီးတော့မှဟိုခင်ဗျားဒီထဲမှလာပြီးတော့မှကြောင်ကချာချာလာပြီးလာမကြီးနဲ့ဟုတ်ပြီလားအဲ့တော့ခင်ဗျားတို့ဒီအတာဝိုင်းထဲမှာလည်းထားလို့မရပါဘူးဘာကြောင့်လဲဆိုကျန်တဲ့ပြည်သူလူထုကိုခင်ဗျားစိတ်ဒုက္ခအများကြီးပေးသွားနိုင်တယ်ကျွန်တော်တို့ကနိုင်ငံကြီးတုံ့တက်နေတာစိတ်ဆင်းရဲတဲ့အားတွေကိုထိုင်တွေးနေတဲ့အတိုင်းဝိုင်းမဟုတ်ဘူးစိတ်ပြက်နေတဲ့အရာတွေကိုထိုင်တူးနေတဲ့အတိုင်းဝမ်းမဟုတ်ဘူးမာနအခြေအနေတွေဘယ်လိုရှိတယ်လဲမာနနဲ့ပတ်သက်တဲ့အခြေအနေဘယ်လိုရှိလဲကျွန်တော်တို့နဲ့ပတ်သက်တဲ့အခြေအနေဘယ်လိုရှိလဲဒီလိုမျိုးကျွန်တော်တို့ကဒီလိုနှိုင်းရှင်ပြီးတွားနေတဲ့ကာလတုံးတက်နေတဲ့ကာလခြားတဲ့မှာခင်ဗျားကလာပြီးတော့မှလာပြီးအာယုံလာစားနေလာပြီးအာယုံလာစားနေတော့ဒီနေ့တွေးလိုက်တဲ့ဟာစိတ်မကောင်းတာလို့ခင်ဗျားခံစားချက်တွေလာပြီးမထင်နဲ့ခါအဲ့ဒီခံစားချက်တွေအားလုံးကကျွန်တော်တို့ပြည်သူလူထုအတွက်အသုံးမဝင်ကျွန်တော်တို့ပြည်သူလူထုကဒါ public light เนาะ light ကိုလွင့်လိုက်ပြီဆိုလို့ရှိရင်ဒါ public light အများနဲ့သက်ဆိုင်တဲ့အတွက်ကြောင့်ကျွန်တော်တို့ကအများကြီးသတိထားမယ်ဟုတ်ပြီလားအဲ့တော့ခမားကိုလည်းကျွန်တော်အတန်ဝဲထဲမှာဆက်ထားလို့မရဘူးဘာကြောင့်လဲဆိုခမားကမလိလဘဲနဲ့ comment လေးတွေရေးတတ်တယ် comment လေးတွေကိုမလိလဘဲနဲ့ရေးတဲ့အရာတွေအားလုံးက site ware ကြီးပဲခမားရေးလိုက်တဲ့ comment တွေတောက်လျှောက်ကအကုန်လုံးကပြည်သူလူထုအားလုံးကိုတခါနဲ့ဆွဲချသွားတယ်เนาะ okay เนาะအဲ့တော့ကြောင်းလိုက်တော့အထားလို့မရပါဘူး။ဘာကြောင့်လဲဆိုတော့ဒီကာလမှာအင်မတန်သတိထားရပါတယ်။နော်အင်မတန်သတိထားရင်ကိုယ့်ရဲ့အပေါင်းအသင်းအားစာကျွန်တော်တို့ဒီလိုလူတစ်ယောက်ကိုလက်ခံလိုက်လို့ရှင်ဒီလိုသတင်းအမှားမျိုးလာပြီးမှတ်နဲ့တယောက်ကိုကျွန်တော်တို့ကစက်ခွင့်ပြုလိုက်ပြီဆိုလို့ရှင်သူနဲ့ပတ်သက်တဲ့မိတ်ဆွေတွေတငယ်ချင်းတွေအားလုံးကလည်းအဲ့ဒီသတင်းအမှားတွေကိုလက်ခံတဲ့လူတွေပဲကျွန်တော်တို့ဒီအတိုင်းဝန်းနဲ့ဝင်လာမှာ။ဒါ Facebook ရဲ့သဘောတဘာဝကအဲ့ဒီတိုင်းပဲမျိုးပါပြီးတင်တာ။ဒီလားသူ့ကိုကျွန်တော်တို့လက်ခံလိုက်တယ်နော်သူကသတင်းအမှားကြီးလာပို့တယ်မလားသတင်းအမှား message အမှားကြီးလာပို့ရဆိုလို့ရှိရင်
tu ne patat de atawa ni le di live je wo pa la de da tabaw tabaw wa pa la de ka jar lo tu ti yaut de be tadin ama la pu lo da mho do tu ne patat de atawa ni a lo wa sa tadin ama pi bu do a kou long tu kho cha la ma di live de wo a ra jar lo wa tadi tha a ri a chalet de tadi tha jar lo tayat tayat ko jar lo ku tadin ni a jar lo chi de a chin ni chi de မနက်ကနေပတ်သက်တဲ့တရင်အခြေအနေတွေအားလုံးကြည့်တယ်အခုဆိုလို့ရှိရင်ခေါင်းစဉ်တက်တာပဲမအားလာပြီးလုံးဝကိုဟိုသူ့ရဲ့အုပ်ချုပ်ရေးတွေယိုယွင်းပြက်ပြက်ပြားနေတယ်ဆိုတဲ့အကြောင်းဒီတော့ဒါရဲ့ပြိုးနေတဲ့အချိန်တွေမှာတောက်လျှောက်အဲ့ဒီအကြောင်းများလीလာတာလीနို့မရဗမာပြည်သူလူမျိုးကြီးတက်မလို့ BPLA ကတီတောင်ချင်းတနည်းပြည့်အခမ်းအနားကျင်းပခဲ့ပါတယ်အော် AA TNN ရဲ့ MNDA မြောက်ပိုင်းမဟာမေသုံးဖွဲ့ကစီရင်နိုင်ငံကူညီမယ်ဆိုတော့မှလည်းထုတ်ပြန်တာရှိခဲ့ပါတယ်။ရမပင်မှာကျမစီကောင်စီတော်လှန်ရေးရွှေနယ်ဒီတပိတ်စစ်ကြောင်းကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့တယ်လို့နေပြီးတော့ကြံ့ဖို့ယုံနဲ့မြို့တော်ခမ်းမမန်တက်မှာဖောက်ခွဲတိုက်ခိုက်ခံရပါတယ်။ပြင်မနာမှာစစ်ကောင်စီကအုပ်ချုပ်ရေးမှုပိုင်းဘီယာဆိုင်ဘုံပစ်ခံရပြီးတော့မှဒဝယ်ဒေသမှာလည်းမိုင်းဆွဲတိုက်ခိုက်ခံရပြီးစစ်သား2ဦးသေဆုံးပါတယ်။ဒါတဲ့နေတရတဲ့တဲ့မှာနောက်တော့မှအကြမ်းမဲ့စစ်ကောင်စီဖက်စစ်စစ်တပ်တွန်လိုင်းမြန်တပိတ်စစ်ကြောင်းတပိတ်တွေလည်းစတိုက်ဆိုသလိုအမြင်ခဲ့တယ်လို့ကျွန်တော်ဒီနေ့ AP လ18ရက်နေ့မှာရန်ကုန်မြို့လေစစ်ကောင်စီအခွန်ဆောင်နေပြီးတော့မှမူယူစုညံနေတဲ့ Nine Life ပါကို3ပေဖောက်ခွဲမှုတွေကိုပြုလုပ်ခဲ့တယ်လို့သိရပါတယ်။စာရင်းကြီးဒေတာမှာကတော့ကျွန်တော်ဒီရွာပေါင်းဆောင်တပိတ်စစ်ကြောင်းချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်တယ်လို့စုံချောင်းဒေတာမှာလည်းအကြမ်းမဲ့စစ်ကောင်စီကိုဒါတွန်လိုင်းနဲ့တပိတ်တွေအောင်မြင်ခဲ့ပါတယ်။ဒီနေ့ညမှာမုံရွာမှာအကြမ်းမဲ့စစ်ကောင်စီတော်လှန်ရေးညသပိတ်တွေပြုလုပ်ခြင်းအစီအစဉ်ကြီးအောင်မြင်ပါတယ်ရန်ကုန်နဲ့မန္တလေးမှာ21ရက်နေ့မှာအကြမ်းမဲ့စစ်ကောင်စီတော်လှန်ရေးတံပေါင်းတွေကိုကျွန်တော်တို့အောင်မြင်စွာပြုလုပ်နိုင်ခဲ့ပါတယ်ရွှေတောင်နဲ့ပတ်သက်ပြီးတည်ရတဲ့တရင်နဲ့ပတ်သက်ပြီးတော့မှာကျွန်တော်တို့အသေးစိတ်စပီးအောင်လုပ်ပေးပါမယ်ရွှေတောင်မှာဒီစစ်တိုက်လေရင်မှုပေါ့နော်ဗိုလ်မှုအောက်ကူစော်ကို PDF တွေကဒါကျွန်တော်တို့တနက်နဲ့ပြစ်ခတ်လိုက်ပါတယ်ရန်ကုန်ကိုစေကူတရဲ့အရေးပေါ်ပို့ဆောင်နေရတယ်ဆိုတော့နောက်ဆုံးသတင်းကျွန်တော်ရရှိတာတယ်။ဘကူတိုင်းရွှေတောင်မြို့မှာပေါ့နော်ဒီအကြမ်းမဲ့စစ်ကောင်စီစစ်တပ်ချက်တိုင်လင်မှုဘုံမှုအောင်ကိုစော်ကို PDF တရားတန်းတန်းနဲ့ပြစ်ခတ်လိုက်ပြီးတော့မှဒဏ်ရာရရှိသွားတဲ့အတွက်ကြောင့်ရန်ကုန်ကိုစေကူတရဲ့အရေးပေါ်ပို့ဆောင်နိုင်ရတယ်လို့ဘကူ PDF တွေကသတင်းထုတ်ပြန်ထားတယ်လို့သိရပါတယ်ခင်ဗျာ။တစဲပင်မတပိတ်စစ်ကြောင်းဥဆောင်ပြမအကြမ်းမဲ့စစ်အာဏာရှင်စံကြီးကြီးတဲ့ဆန္ဒပြမှုတပိတ်တွေလည်းစတိုက်ဆိုသလိုအောင်မြင်ပါလေစာရင်းကြီးဒေတာမှာငါးမျိုးဆောင်လဘရန်တောင်တပိတ်စစ်ကြောင်းအကြမ်းမဲ့စစ်ကောင်စီတော်လှန်ရေးတပ်ဆန္ဒပြမှုတပိတ်တွေစတိုက်ဆိုသလိုအောင်မြင်ပါလေမန္တလေးတန်ခါတမကတပိတ်စစ်ကြောင်းဆရာတော်တွေကိုတိုင်ဖက်စစ်စစ်ကောင်စီတော်လှန်ရေးညာတပိတ်တွေပြုလုပ်ခြင်းအစီအစဉ်တွေအောင်မြင်ပါလေမုံရောင်မှာလဘရန်တောင်ဒေတာလူလူတပိတ်စစ်ကြောင်းအကြမ်းမဲ့စစ်အာဏာရှင်နဲ့ပတ်သက်ပြီးဆန့်ကျင်တဲ့တပိတ်တွေအောင်မြင်ပါလေယနေ့နဲ့နောက်ပိုင်းမှာခြေတက်ခဲ့တဲ့မုံရောင်တပိတ်စစ်ကြောင်းအတွက်လုံခြုံရေးယူရင်းနဲ့ချောင်းမှရှိနေတဲ့ PDF ရေပေါ်ငါ့ကိုအဖမ်းခံရပြီးတော့မှပြစ်တက်ခံရပြီးကြာဆုံးကြောင်း6ဦး PDF ကနေတော့မှတရားဝင်သတင်းထုတ်ပြန်ထားပါတယ်ထုတ်ပြန်ထားတဲ့သတင်းနဲ့ပတ်သက်ပြီးအသေးစိတ်စပီးရလုပ်ပေးပါမယ်ခင်ဗျာ6မြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကဝန်ထဲကြောင်းတုံးဝင်လာကိုထုတ်ပေါ်ခဲ့ပါတယ်ရက်စွဲကတော့2022ခုနှစ် April 18ရက်နေ့ရင်းနှီးဖြစ်ပါတယ်6မြို့နယ်ပြည်သူ့ကာကွယ်တပ်ဖွဲ့ကရေပေါ်ဇွမ်းမတ်အောင် CDM ပြည်သူ့ကျက်မကြီးကြီးကျက်နှစ်ရေဘော်မင်းတန်ကျော်ရေဘော်ရာသာထွန်းရေဘော်နိုင်ဝနနဲ့ရေဘော်မင်းခတ်ကမူရီတို့ပါဆိုလို့ရှိရင်တော့ယနေ့ပြုလုပ်တဲ့မုံရွာတပိတ်စစ်ကြောင်းလုံခြုံရေးအတွက် point ကင်းတာဝန်ထမ်းဆောင်ရင်းနဲ့အရှင်ဖန်းခံရပြီးတော့မှပြစ်ခတ်ခံရတဲ့အတွက်ကြောင့်နိုင်ငံတော်အတွက်အသက်ပေးလူ၍မျက်မျက်စွာကြာဆုံးခဲ့ရခြင်းဖြစ်ပါတယ်အဲ့တော့ဒီတရားမွင့်အကြမ်းစစ်အာဏာရှင်အမြင့်ဖြတ်ချီးမွမ်းရေးအတွက်နိုင်ငံတော်နဲ့ပြည်သူအကျိုးစီးပွားရေးအတွက်တိုက်ပွဲဝင်ရင်းနဲ့ကြာဆုံးခဲ့ရတာဖြစ်ပါတယ်ကျတော်တို့ချောင်းမျိုးနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့အနေနဲ့မိသားစုနဲ့ထပ်တူတက်များစုနှစ်ကြေကွဲဝန်းနေရပါလေ။ကြဆုံအာဇာနည်ရဲဘော်များဆောင်ရွက်လက်ဆဖြစ်တဲ့ဆရာနာရှင်စနစ်အမြင့်ဖြတ်ချီးမွမ်းရေးတောင်းဝန်ကိုကျင်းပသူကျွန်တော်တို့ရဲဘော်တွေကဆက်လက်ထမ်းဆောင်ပြီးတော့မှတိုက်ပွဲဝင်သွားမှာဖြစ်တဲ့ဆိုတဲ့ကြောင့်ဝန်ခံကတိပြုပါလေ။ချောင်းမျိုးနဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ကနေတော့မှတရားဝင်သတင်းထုတ်ပြန်ထားပါရခင်ဗျာ။စာရင်းကြီးမှာအကြမ်းဆရာနာရှင်တော်လည်းဒေသခံပြည်သူတွေကကြည့်တဲ့ဆန္ဒပြမှုတွေဒီစတိုက်ဆိုသလိုအောင်မြင်ခဲ့ပါတယ်။ဖားကံမျိုးနဲ့မှာလည်းဒါကျွန်တော်မြို့နယ်လုံးဆိုင်ရာတပိတ်စစ်ကြောင်းကနှစ်တစ်ကူပြောင်းမိတ္တစာမောင်ကျွကျော်တန်နေတဲ့သူဖက်စစ်စစ်တပ်ကိုတံပုံးနေတီးပြီးတော့မှတော်လှန်ခဲ့ပါတယ်။မန္တလေး
ခလာရကိုစံငါတိုင်ရင်နဲ့ပလာစနှစ်တို့ကိုရှော့ထုံးများဖြစ်ပေါ်တော့ဒါပြစ်ခတ်တာလေးနောက်မန္တလေးတိုင်းတရားလွတ်တော်ယုံလေအပြစ်ခံရပြီးတော့မှရဲတူဦးတန်ရတယ်လို့ခင်ဦးမှာအကြမ်းဆက်ကောင်စီစစ်ကလေးစီမိုင်းဆွဲတိုက်ခိုက်ခံရပါတယ်ခင်ဗျာတောင်ကိုရီးယားမှာဒေဂူဆရာတော်ကရင်ဦးဆောင်ပြီးတော့မှအန်ယူဂျီအစိုးရအဖွဲ့အစည်းချင်းဒီနေ့ပြစ်ဖက်စစ်တပ်တော်လေးဆန္ဒပြတာလေးအောင်မြ
ရောင်းလို့တော့လူငယ်ရေးတွေကလူငယ်တွေကခြေတဲ့ဆန္ဒပြခဲ့ကြပါတယ်။နှစ်ဆန်းတည်းရနေ့မှာလောင်းလို့မှာမကောင်းစွာမေဒီဆန်နဲ့တန်ပုံတီတပိတ်ပြုလို့ချင်းစီစီနဲ့အောင်မြင်ခဲ့တယ်လို့တောင်ကိုရီးယားနိုင်ငံမှာအန်ယူဂျီအစိုးရတည်ထောင်ခြင်းတနည်းပြထောက်ခံပွဲတွေရောင်းကိုမွေရှာပြုလို့ချင်းနဲ့အောင်မြင်ခဲ့ပါတယ်။ရောင်းကိုမှာကတော့တကူးလာနောင်နှစ်တစ်ပြောင်းလဲစစ်ကြောင့်စနစ်ကိုတော်လ
we saku yine me wono. Saku gong jam ya te song tare irian li ha solution o. Ni biro go sayang ni lu ta jano drink di yare. We saku gong jam, tan jam ya so satai ten tu ni ra go jano di yare. Ero irian li jang nanga ni broma boring 747 281B li flight number QF 999977 solution o. Jini ma ni biro go sayang le si broma. Uzbekistan ma we saku yai ne me bono di saku kong jam ya pu song jin phit de lu da chano lu ti ya bare aro a jam ma sit kong si yau ma wo a kwet di la bi no mandali ma tanga tamaka tabei si chang sia ro kwa u song mi jam ma sia na shin ton lai lu chao mu tabei di aw myin ge bare taung korea ma le da di ni da taya na di naw pro ma di ti ni pye bono အရင်းကြီးတနည်းပြဒါကျွန်တော်တို့ဒါတော်လိုင်းစနာပြမှုအောင်မြင်ခဲ့ပါတယ်ပြည်သူချအုပ်ကိုအကြမ်းဆက်ကောင်စီတွေဘက်ကနေမှားယွင်းစွာဖမ်းဆီးထောင်ချောင်းခဲ့တဲ့အတွက်ကြောင့်ရှမန်နှစ်ရန်ကင်းထွေအုပ်ယုံကိုလက်ပစ်ပုံနဲ့ပြစ်ခဲ့မှုပြုမှတ်တမ်းထုတ်ပြန်လာပြီးစစ်ကောင်စီဘက်ကအုပ်သေးဆုံးခဲ့တဲ့အကြောင်းနေလူမှုကွန်ရက်ပေါ်မှာလည်းပြန်နေခဲ့ပါတယ်မော်ရွာမှာကတော့ဒီနေ့တန
ရတော့မှလည်းចောင်းသားပြည်သူများဥဆောင်ပြီးတော့မှနှစ်ဟောင်းကအညစ်အကြေးတွေကိုဖက်ဆက်သူတွေနဲ့စီကြောမယ်အကြမ်းမဆင်အာဏာရှင်တော်လှန်ရေးကြီးတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်ဗရောင်းမြို့မှာဘကတចောင်းသားများအကြမ်းမဆင်အာဏာရှင်တော်လှန်နှစ်သစ်မှာစနစ်သက်တွေနဲ့တိုက်ပွဲဝင်မဲ့စာရင်းနဲ့ချိတ်ဆွဲခဲ့ကြပါတယ်မူဆယ်မြို့မှာရေစကန်40မှာဘုံသီးပြက်လောင်ချာဖြစ်ပြက်ကတ်ခံရပြီးလူနာတင်ကားများဝင်သွားတာကိုအဲ့ဒီရုပ်တံလဲဒီနေ့လူမှုကွန်ရက်ပေါ်မှာပြန့်နေလာပါတယ်။တော်လန်ဘရောက်တီကိုကန်ဆောင်ပြီးတော့မှငါတို့လောင်းလုံသားအကြမ်းမဆက်အနာရှင်အမည်ပြည့်လောင်းလုံလူငယ်တွေကဆန္ဒပြခဲ့ကြပါတယ်။ပေါ့မြုံနယ်မှာပေါ့မြုံနယ်တောင်ပိုင်းမှာဆိုလို့ရှိရင်တော့အကြမ်းမဆက်တက်ရွာလုံးချုပ်မိရှုဖြစ်စီခဲ့တဲ့ကြီးရွာဆက်တွေ့ရွာကပြည်သူတထောင်ကျော်အရေးပေါ်ကူညီထောက်ပံ့မှုလေးလိုအပ်နေတယ်လို့ဒါကျွန်တော်တို့သိရပါတယ်။ကန်ကောမှာဖက်စစ်စစ်တက်တော်လန်ချီတဲ့ဆန္ဒပြပွဲကို PDF တွေကလိုက်ပါဝင်ရခဲ့ကြပါလေလက်ဘရောင်းမှာလည်းဒါကြောင့်နှစ်တစ်မှတိခစ်တစီတို့ဘန္နာဆွဲခိုင်းပြီးပသက်စစ်အာနာရှင်စံကြီးစနာပြောင်းဝတ်တပိတ်တီအောင်မြင်ခဲ့ပါလေမုံရမျိုးပေါ်မှာစစ်တက်ကင်းလဲနေတဲ့လမ်းများနဲ့ရင်တင်းရဲကင်းတွေကိုတိုက်ခိုက်ရှင်းလင်းမှုတွေဒါကျွန်တော်တို့ပြုလုပ်ခဲ့တယ်လို့ဒါကျွန်တော်တို့တွေ့ရပါတယ်အဲ့တော့ AP လ16ရက်နေ့မှာဖြစ်ခဲ့တာဖြစ်ပါတယ်ခင်ဗျာကလေးမျိုးမှာကြီးရွာတရွာမှာအကြမ်းမဆက်အာဏာရှင်စန့်ကြီးပန်းတပိတ်ပြုလုပ်ခြင်းဆန္ဒပြတပိတ်တွေအောင်မြင်ခဲ့ပါတယ်။ဆက်အာဏာရှင်စက်ကြီး Aston S တွေကပြုလုပ်မှုတွေလည်းအောင်မြင်ခဲ့ပါတယ်ခင်ဗျာ။ရှူဘူမှာလည်းအကြမ်းမဆက်အာဏာရှင်ချင်းမိုးကြီးနဲ့အနူးကြီးထောက်ခံကြိုးဆိုရေးဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်။ကင်းနီဒေတာမှာပေါ့နော်ဒီတက်မ66ခမာယာတရားနဲ့ရှင်မှာတန်ရုံမှုဝင်းထိုက်ဆိုမိုင်းဆွဲခံရပါတယ်။အပြင်းထန်တိုင်းရပြီးတည်ဆုံနိုင်တယ်လို့ဒါကျွန်တော်သိရပါတယ်ခင်ဗျာ21ရက်နေ့မှာ PDF 9ဟုကြာဆုံးရတဲ့မုံရပစ်ခတ်မှုဖြစ်စဉ်မှာတော့ဘူးကြီးရပူစောတိတွေပါဝင်နေလို့လည်းဒါကျွန်တော်သိရပါတယ်ခင်ဗျာဆေးရနာရှင်ချင်းမုံကြီး430နဲ့4ရက်မြောက်ကလေးမျိုးပြမတပိတ်စစ်ကြောင်ခြေတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်
ညာဒီသားမှလည်းအကြမ်းမဆစ်ကောင်စီချေမှုရေးနဲ့တပိတ်ကော်မတီနဲ့ပြည်သူလူထုပူးပေါင်းပြီးတော့မှခြေတဲ့ဆန္ဒပြောင်းမှုတပိတ်တွေဒီနေ့အောင်မြင်ဆုံးပြုလုပ်နိုင်ခဲ့ပါတယ်ခင်ဗျာ။တရားပေါ်ရင်အကြမ်းမဆစ်ကောင်စီမင်းအောင်လှိုင်ကသူ့ကိုယ်သူတဒူသီရီသူတမဘွဲ့ပြီးပါတယ်။တဒူမဟာတရေစီသူဘွဲ့ပြန်ပေးတာနောက်ပြောမှရုပ်ရှင်တရုပ်ဆောင်ခိုင်တင်းကြီးရဲ့လူမှုထူးချွန်စုတစိ့ကိုမင်းအောင်လှိုင်ကပြန်ရုပ်သိမ့်မယ်ဆိုတော့မှကြီးညာတာဒီ။နောက်ပြီးတော့သူတို့ဒီဘက်ကပဲစုမြတ်သူစွာကိုပြန်ပြီးတော့ပေးတာလေ။အာဘာလို့လဲမသိနော်။ဒီနေ့လူမှုကွန်ရက်ပေါ်မှာရှုပ်ရှုပ်ရှက်ရှက်တဲ့တဲ့ပြန်ကြားရပါတယ်ခင်ဗျာ။အဲ့တော့ဒါတွေကိုကြည့်ချင်းအဖြစ်အကြမ်းဖက်စစ်ကောင်စီဒီဘက်ကဘယ်လိုပြောမလဲ။အမှန်တမ်းပြောရမယ်ဆိုလို့ရှိရင်တော့ခရောင်ချောင်ချာပြင့်နေပြီ။စိတ်မှန်တော့နော်စိတ်မမှန်တော့တဲ့အနေအထားမျိုးဖြစ်နေတယ်။အဲအဲ့လိုမျိုးပေါ့။အန်ယူဂျီအစိုးရတနည်းပြည့်အဖြစ်အမေရိကန်သမ္မတနေထိုင်တဲ့အင်ဖီရိုမှာလွတ်တော်ကပီတန်ဟော်တီကိုခြေတဲ့ဆန္ဒပြပြီးတော့မှမြန်မာဆေးရနာရှင်စနစ်ခြုံငင်းဆန္ဒပြပွဲပြုလုပ်ခြင်းအောင်မြင်ခဲ့ပါတယ်။ဘာကန်ဒီတာမှာဆိုလို့ရှိရင်လည်းဆိုင်ငယ်တပိတ်တွေအောင်မြင်ခဲ့တယ်လို့အကြမ်းဖက်စစ်ကောင်စီကပြစ်ဒဏ်ကြအကြင်သား1599ဦးနဲ့နိုင်ငံသား42ဦးကိုလူငယ်ချမ်းသာ권ပြုတယ်လို့တော့ထုတ်ပြန်ထားပါတယ်ခင်ဗျာအဲဒါတွေကတော့သူတို့တရားမဝင်တဲ့နောက်ပိုင်းမှာသူတို့လုံနေတဲ့ကိစ္စတွေဖြစ်ပါတယ်အဲ့တော့အဲသူတို့ဘယ်လိုပြောမလဲလွတ်တယ်ဆိုတဲ့ဟာကဘာကြောင့်လွတ်တာလဲဘယ်လိုလူတွေကိုပြန်လွတ်တာလဲအဲပြန်လွတ်တဲ့ဆိုတဲ့အထက်ထဲမှာလဲပြန်လွတ်တဲ့အသူတွေကဘသူတွေကိုပြန်လွတ်တဲ့တယ်လဲတဲ့လားနိုင်ငံကိုဖျက်ဆီးမဲ့ကောင်တွေကိုပြန်လွတ်တယ်ဆိုလို့ရှင်တော့ဒါပြဿနာဖြစ်မှာအဲ့တော့နိုင်ငံတော်ကိုမဖျက်ဆီးဘူးအဲနောက်ပြီးတော့မှနိုင်ငံတော်အတွက်ကိုအကောင်းဆုံးလုပ်တဲ့သူတွေဆိုလို့ရှင်ဒါဆိုလို့ရှင်အဲ့လိုမျိုးလူတွေကိုပြန်လွတ်တလားအဲ့တော့အချမ်းမဲ့စစ်ကောင်စီကဒီထောင်ထဲကနေပြန်လွတ်တဲ့ဆိုတဲ့ဟာတွေမှာသူတို့မှာကလူစိုးလူမိုက်တွေကိုပြန်လွတ်တာများတယ်နော်ဒီလူတွေကိုဒုက္ခပြန်ပေးမဲ့လူစိုးလူမိုက်တွေပေါ့သိမလားအဲ့လိုမျိုးတွေများပါတယ်တကုံတက်ကတူမုတ်ဝါခါမှာခွတောင်းအလန်တော် site တို့ပေါ်မှာသွေးတပိတ်ဆန္ဒပြုလုပ်ခြင်းအစီအစဉ်နေအောင်မြင်ခဲ့ပါတယ်အဲ့တော့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှစစ်သားတွေကတော့နေ့စဉ်ပုံမှန်အယောက်40မှ60ဝန်းကျင်အကြဆုံးရှိပါတယ်ဒါမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့မှတရင်နေဖြစ်တယ်နော်အဲ့တော့ပုံမှန်ပဲဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့လူတွေကအယောက်40ဝန်းကျင်နဲ့60ချားကပုံမှန်ကြဆုံးနေတယ်နော်တော်လန်ကြီးကအောင်မြင်နေရှိနေပါတယ်ကျေးဇူးတင်ပါတယ်အားလုံးအဲ့တော့ဒီနေ့ညကဒီလောက်ပါပဲเนาะအားလုံးကြမိုက်ကြည့်ဆိုင်ပါကြည့်ဆိုင်ပါကျွန်တော်နိုင်ငံရေးတွေကိုကောင်းကောင်းဆက်ပြီးတော့မှသုံးသပ်သွားမယ်မြန်မာနိုင်ငံရေးအခြေအနေတွေဆက်ပြီးသုံးသပ်မယ်အခြေအနေအမှန်တွေကိုသုံးသပ်မယ်ညများပြောရမယ်အဲ့ဒါဆိုလို့ရှိရင်တော့ German Sitcomsy ရဲ့အခြေအနေအမှန်တွေကိုကျွန်တော်တို့ရေကောင်းကောင်းပြောနိုင်မှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ကြည့်ဒီနေ့ည live ကိုဒီမှာပဲရန်နာမှာဖြစ်ပါတယ်အားလုံးစေချမ်းသာခြင်းကိုယ်ချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ